ပါတယ်ဆရာဝေပေါ်မှာဖျားရှင်ကောင်းကြီးပေးပါစေလို့ဒီချိန်မှာတော့ကျွန်တော်ကကျောင်းနဲ့တွဲတဲ့သူတွေအားလုံးကျွန်တော်ကဆရာခေါ်ပလိုက်တာဘာဖြစ်လို့ဆိုတော့တကယ်ပဲကျွန်တော်မြင်ထားလို့ဒါပေမဲ့ကိုမျိုးကြီးကသူ့ကိုဆရာမျိုးလို့ခေါ်ရင်သူကဘယ်တော့မှအာမင်းမထူဘူးဘာဆိုဆရာတနေ့တရားဟောရမယ်လို့ပြောဘယ်တော့မှသူအာမင်းမထူဖြစ်သွားမှာဆိုလို့တဲ့ ဒါမဲ့သူဖြစ်လာမဖြစ်လာတာမသိဘူးဒါမဲ့သူရဲ့ဇနီးတွေကတော့တကယ်ပဲတသက်ခံခြင်းနဲ့အရာမဲ့ဘုရားသခင်တုံနေတယ်သူအဖြစ်လည်းများစွာသောသူတွေပြောင်းလဲခြင်းဆိုတဲ့တသက်တွေလည်းရရှိနေတယ်ဒီချိန်မှာတော့ကျွန်တော်တို့ဘုရားသခင်ကိုတကယ်ပဲဇနီးမောင်နှံနှစ်ယောက်ချစ်ပြီးတော့တကယ်ကိုပုံသက်တွေကောင်းပါတယ်သူတို့အိမ်မှာလည်းအချင်းချင်းကျွန်တော်ထမင်းသွားစားတော့သူတို့ရဲ့ပုံသက်တွေတွေကျွန်တော်တွေ့
media ပေါ်မှာ treat လုပ်တာအစညီကိုတယောက်လိုလဲခင်တီတမကလေးစားတယ်ဘုရားသခင်နဲ့တကယ်ဆက်ကတ်သွားလာတဲ့သူတယောက်ဖြစ်တယ်ဆိုတော့ဒီချိန်မှာတတ်တေခမလာချီးမွမ်းမလားဆိုတော့သူချီးမွမ်းမှာပဲသူပြောပါလိမ့်မယ်ဆိုတော့ဘုရားသခင်ရဲ့ကုန်းတော်ကိုချီးမွမ်းဖို့ရင်အတွက် now နေ့ဒီမှာလဲကျွန်တော်ဆက်လက်ပြီးတော့မှတသက်ခံစရာရှိပါတယ်လို့ကျွန်တော်တို့ကွန်မြူနတီရဲ့ဇနီးတဲ့ဆီယမလုံးဆက်ပြီးတော့မှတသက်ခံသွားမှာဖြစ်တယ်နောက်နေ့ဒီမှာပြီးတော့မှကျွန်တော်တို့ဥတူရာတွင်ပါလာတယ်ဥတူရာတွင်ကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံစကော်ပီယန်စီပလပ်အချိုးရေလုပ်ငန်းပိုင်ရှင်တယောက်ဖြစ်တယ်သူရဲ့ဘဝတက်တာမှာကြော်ဖြတ်ခဲ့တဲ့အရာတွေအများကြီးရှိတယ်သူရဲ့တသက်ခံ
in Madame Tusane, Crito Chow, Chala Pida Neve, Chachin Sodolo, Tura, Chamaro Pedro, Nichin Kalu Yam, Lede, Macandinello, you're not Bada Piauna, a young lady, Tabime Crito, Netake, Yini Watai, Yichi, so to do the Gabe, Nogobato, Nia Mui, through light day. Or told her letter like there, who Tala or like there, to amuse on the alive, no go but on Natal, Natal nine letter of me in it, that our Saka Jade, Nimalidia Dinity, throughout all Alimubo, Padane Piomeso, no, Boda Bada Pietide, Todo Nyalebe, no go but on it, in Madama, a John Winnie, to the Pia Badello, to Rule. Pala Saka Nine to the John Piakin Chiro Chimon Badello di Chimaro, Samu, Sian de Roma, Jason Go no Chimon, no Chamo Chubadella, go diva Juzo Jaya. Chino Dika me a pueu, Peco Jamare, Alumming Lava ကျွန်တော်ဒီအတင်းတော့ရောက်တာ၃កောင်းမြောက်ပေါ့เนาะ၃កောင်းရှိပါပြီလို့ကျွန်တော်အဲ့ဒီဆရာဒေးဗစ်လာကျွန်တော်ဆရာလို့ခေါ်ရင်ကျွန်တော်အရင်ကြောက်တယ်ကျွန်တော်တချင်းစုရတာပဲပြောတာလေကျွန်တော်တို့တရားဟောမယ်ပြောရဆရာဖြစ်ဘူးထင်တယ်လို့ကျွန်တော်ဒါမဲ့လေအလူတော်တိုင်းပေါ့เนาะကျွန်တော်တချင်းလေးနှစ်ပုတ်လောက်ဆိုချင်ပါလေ ဒီအညီငယ်တွေနဲ့တော့ကျွန်တော်တစ်ခါမှမဆူဘူးဒါပေမဲ့ကျွန်တော်ဒီနေ့တော့အမှတ်တရပါတော့ Bingeya,
Negation, new engine, and
Thank you.